Okay, hello, my Minglawa. The United Sugar and Chuzuare, Dima Solution, you know, Yatana Isanga, Makara Bomb Club, Manchester United, the Brighton, Tino, Taman, Tui Umaba. In the Wizard League, the General Jinberga, Glory Kaka, Gagazak, Target, a Wizard website, Nyai Sangi Buddha, Kamane, Karabon Plug, Gazura, Brighton, Tender, Doju, Yiji, the Plug, Wizima. Manamia General, Yiji, Nibia, Vidu, Sujan, in the Flari, Yutana, Buddha, Lu, Ala, Kajalosino. ตัวนี้เนี่ยพรีเมียร์ลีกเราอาถามมาหมอวุสุเมื่อทีนี้พูดถึงอะไรตัวเดียวที่ยีจีดาวกูจะนอรู้ตามีอย่างจริงอยู่อะไรบ้างทั้งเมื่อไม่สุดเลยที่ไบรท์แอนตี้เนี่ยแมนเชสเตอร์ยูไนเต็ดเนี่ยพูดถึงพรีวิวเลยไม่เปลี่ยวเกมมาเยจีเดตที่ทรานส์ฟอร์นิวเลอร์ดีกูเปลี่ยนไปตัวมาไหมยูไนเต็ดเองก็จะรู้มันน่ากับเปลี่ยวทาร์เก็ตเลยเว้ยเช่นเซนจูโก้กำลังเกี่ยมาเปิดฉากกันทาร์เก็ตเลยเปิดฉากทางการเกี่ยมีดีนี่เลยเกมมาเ
ီဒုတိယအကြိမ်ကံလမ်းမှုပါလဲထပ်မံပေးချခံရရမယ်ဆိုတော့တည်ကြတယ်အဲ့ဒါဆိုလို့ရှိရင်တော့ဘာကြောင့်ပေးချလဲဆိုတော့ပေါင်108တန်ယူရိုတန်130ပဲပြီးလို့ပေးချခံခဲ့ရတာတည်ကြတယ်ဒီတော့ဆန်ချိုကိုရရှိဖို့ကယူနိုက်တက်တင်ကဒီတရက်တဲ့အတွင်းမှာနှစ်ကြိမ်တိုင်ကံလမ်းခဲ့တယ်ဒါပေမဲ့ပေါင်108တန်မပြည့်ခဲ့တာကြောင့်ပေးချခံထားခဲ့ရတာတည်ကြတာဖြစ်တဲ့ကြောင့်လာမယ့်နှစ်အော်တိုဘာလ5ရက်နေ့မှာတိုင်ခင်မှာပဲသူတို့အနေနဲ့ယူရိုပေါင်108တန်ပြီးပြီးတော့မခေါ်ဘူးဆိုလို့ရှိရင်ရကြတော့မှာမဟုတ်ဘူးဒီတော့ဂျီဒန်ဆန်ချိုကိုခေါ်ယူဖို့ကတော်တော်လေးကိုအခွင့်အရေးနှဲသွားပြီဖြစ်အခွင့်အရေးနှဲသွားပြီလို့ဆိုရပါမယ်ဒီရက်တော့အတွင်းမှာပဲပေါင်108တန်မဖြစ်နေပြီးပြီးတော့ခေါ်ယူသွားနိုင်မှုခေါ်ယူသွားတာမျိုးလဲကြုံရကောင်းကြုံရနိုင်တယ်ဒါပေမဲ့ကျွန်တော်တို့အရင်အနေနဲ့ဥစမန်ဒမ်ဘီလီကိုခေါ်ယူဖို့အတွက်ကတော်တော်လေးကိုနှိစက်နေပြီလို့ဒါစပိန်သတင်းစာတော်ဖြစ်တဲ့မာကာကဖော်ပြထားတယ်လို့မန်ချက်စတာ Evening News သတင်းစာကလည်းဖော်ပြထားပါတယ်ဥစမန်ဒမ်ဘီလီကကျွန်တော်မနက်ကပြောခဲ့သလိုပဲကလပ်အသင်းအတွက်ကစားပေးခြင်းတွေမရှိဘူးဆိုပေမဲ့ဒီကောင်ကလာမယ့်2022ခုနှစ်မှာပြင်သစ်လက်ရွေးစင်အသင်းကြီးမှာထပ်မံပါဝင်ယှဉ်ပြိုင်ခွင့်ရရှိချင်နေတယ်ဆိုတဲ့အခါကျတော့သူ့အနေနဲ့အသင်းကြီးမှာဒီပြင်သစ်လက်ရွေးစင်အသင်းကြီးမှာပါဝင်ယှဉ်ပြိုင်နိုင်ကြောင်းစွမ်းရည်တွေပြသဖို့ပွဲထွက်ခွင့်တွေလိုလာတယ်။နီးပြပြီးသူတို့နဲ့ကိုမန်ကတော့သူ့ကိုပွဲထွက်ခွင့်ပေးမှာမဟုတ်ဘူးဆိုတဲ့အခါကစားသမားကိုရောင်းချဖို့ကြိုးစားလာတယ်။ဒီတော့အတွင်းမှာပဲကစားသမားကိုယ်တိုင်ကလည်းအငှားနဲ့ဆိုလို့ရှိရင်တော့သူ့အနေနဲ့ပြောင်းရွှေ့ကောင်းပြောင်းရွှေ့နိုင်တယ်ဆိုပြီးတော့မာကာကဖော်ပြထားတယ်။ဆိုတဲ့အခါကျတော့ United တင်ကဒီဥစမန်ဒမ်ဘီလီကိုအငှားနဲ့ပြောင်းရွှေ့ကြရခေါ်ယူဖို့အတွက်နှိစက်နေပြီဆိုတဲ့တင်းနေကိုတော့ဒါမာကာကဖော်ပြထားတယ်။ဘာစလိုနာတင်းကတော့အမှန်တမ်းပြောရလို့ရှိရင်ပေါင်တန်း60လောက်ထိရယူပြီးတော့အပြတ်ပြောင်းရွှေ့ခြင်းနဲ့ဒါရောင်းချခြင်းနဲ့ပေါ့ဒါပေမဲ့ United တင်းကမဟုတ်ဘူးလာမယ့်နေရာဒီပြောင်းရွှေ့ဒီနေရာဒီပြောင်းရွှေ့မှာစံချူကိုမရခဲ့ဘူးဆိုလို့ရှိရင်လာမယ့်နေရာဒီပြောင်းရွှေ့နေ့ဒီမှာထပ်မံကြိုးစားခြင်းတည်တယ်ဆိုတဲ့စိတ်ရှိပုံရတယ်ဗျအဲကြောင့်မလို့ဒမ်ဘီလီကိုအငှားနဲ့ပြောင်းရွှေ့ကြရခေါ်ယူဖို့အတွက်နှိစက်နေပြီဆိုပြီးတော့တင်းနေရရှိထားတာဖြစ်လို့နောက်ထပ်ကျွန်တော်တို့ဒီရာဒီမာသာဂျီဒန်ဆန်ချူကိုရရှိခဲ့ခြင်းမရှိဘူးဆိုလို့ရှိရင်လာမယ့်နှစ်နေရာဒီပြောင်းရွှေ့နေ့ဒီမှာဆိုလို့ရှိရင်တော်တော်လေးကိုပုံမခက်ခဲသွားနိုင်တယ်ခက်ခဲသွားနိုင်တဲ့အချက်တွေထဲမှာဘာတွေရှိလဲဆိုတော့နံပါတ်1အချက်ရပြောရမယ်ဆိုလို့ရှိရင်တောင်မန်ကစားသမားလေးကြီးဖြစ်တဲ့ဂျူဒန်ဆန်ချူကကလော့ဇ်အသက်အရွယ်ရလဲ20ပဲရှိသေးတယ်ခြေစွမ်းကလည်းတော်တော်လေးကိုကောင်းမွန်တဲ့ခြေစွမ်းတွေပြသထားတယ် United အသင်းရဲ့လူအဲ့နေတဲ့ညာချမ်းတောင်မန်ကစားသမားဖြစ်နေကွက်တီပဲလူအဲ့ရင်ဘယ်ချမ်းမှာပါကစားပေးထားနိုင်တဲ့ကစားသမားလေးတယောက်ဖြစ်တဲ့ကြောင့် United အသင်းသာခေါ်ယူနိုင်ခဲ့မယ်ဆိုလို့ရှိရင်တော်တော်လေးကိုကောင်းမွန်နိုင်ခဲ့ပြီမဲ့ဒီနေ့နေရာဒီပြောင်းရွှေ့နေ့မှာမခေါ်ယူနိုင်ခဲ့ပဲလာမယ့်2022ခုနှစ်နေရာဒီပြောင်းရွှေ့မှာခေါ်မယ်ဆိုလို့ရှိရင်ပထမဦးဆုံးမခေါ်ယူနိုင်မယ့်အခြေတစ်ချက်ကကစားသမားလေးရဲ့ခြေစွမ်းပြသနေဈေးပူကြီးသွားနေတယ်ဆိုတော့ဒီနေရာဒီပြောင်းရွှေ့တောင်မှာပေါင်108တန်မပြီးချိန်နိုင်တာကစားသမားလေးကဒါခြေစွမ်းတော့သူ့အနေနဲ့ပြနေအောင်ပါပဲဒါကတော့ဒီချိန်နေတိုင်းသာဆိုလို့ရှိရင်တော့ဆိုတဲ့အခါကျတော့ပေါင်ရဆိုလို့ရှိရင်အခုလောဆယ်108တန်ကနေလာမယ့်နေရာဒီပြောင်းရွှေ့နေ့မှာ120လောက်ဖြစ်သွားမယ်ဆိုလို့ရှိရင်ယူရိုရတန်145တန်လောက်ရှိသွားနေတဲ့အခါUnited အသင်းနဲ့ကစားသမားလေးကိုခေါ်ဖို့အတွက်တော်တော်လေးကိုခက်ခဲသွားနိုင်တယ်။နောက်ထပ်တစ်ချက်ကတော့ဒါဒီကစားသမားလေးကဒီဘယ်လိုပြောရမလဲဆိုလို့ရှိရင်တခြားသူ့ကိုလိုချင်တဲ့အသင်းတွေများပြားလာနိုင်တယ်။အသက်အရွယ်ကလည်းငယ်သေးတယ်ဗျ။ခြေစွမ်းလည်းပြနေတယ်ဆိုမှတော့ဥရောပရဲ့ငွေကြေးအင်အားတက်နေတဲ့အသင်းတွေကတော့အသင်းမှာလိုအပ်တယ်။ဒီကစားသမားလေးကိုလိုချင်တယ်ဆိုတာမှန်လို့ရှိရင်တော့ခေါ်နိုင်တာပေါ့။အဲ့လိုခေါ်နိုင်တဲ့အနေအထားတစ်ခုမှာကစားသမားကိုဘယ်လိုမျိုးဆွဲဆောင်နိုင်စွမ်းရှိလဲဆိုလို့ရှိရင်တခြားအသင်းတွေကဂျီဒန်ဆန်ချိုကိုလာသာများပြေးမယ်။မနေ့ United တင်ကလည်းလာစာမြန်မာပြေးနိုင်တာပဲဒါပေမဲ့ Spain ကလည်းအသင်းနေကြတာမတူပြ Spain နိုင်ငံမှာဆိုလို့ရှိရင်ဘောလုံးသမားတွေလာစာအများကြီးပူရတယ်ဘာလို့လဲဆိုတော့အခွန်က50ရာခိုင်နှုန်းစောင်းအောင်တာဖြစ်နေတယ်သူတို့ကလည်းကလည်းအသင်းကဒါဒီလာစာအများကြီးပေးချေရတယ်ဆိုတဲ့အခါကျတော့ဒီ Jiren Sancho ကိုလာမယ့်နှစ်ညွာဒီပြောင်းရွှေ့နေ့ဒီမှာတခြားကလည်းအသင်းတွေခေါ်နိုင်မယ်ဆိုလို့ရှိရင်ဒုံမုံအသင်းနေနဲ့ဘယ်ပြောရလဲကစားသမားလေးဖြစ်သူ Jiren Sancho ကလာစာမြန်မာပြေးလို့လည်းရောက်သွားနိုင်ခေါင်းရောက်သွားနိုင်တယ်အခုလောဆယ်မှာ United တင်ကခေါ်ရင်လာမယ်ဆိုပေမဲ့ကစားသမားလေးကနောက်နှစ်နေရာဒီပြောင်းရွှေ့နေပါတခြားကလပ်တင်ကိုရောက်ရှိရင်ရောက်ရှိသွားမှာပဲတရားတော်မလားပြီးတော့ဒေါ့မွန်တင်က United အသင်းနဲ့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်ရတာအဆင်မပြေဖြစ်နေမှာတော့တခြားလွယ်တဲ့အသင်းပိုက်ဆံလေးပူရမယ့်ကလပ်တင်မှာရောင်းချမယ့်တင်ကတော့ရောင်းချမှာပေါ့ဗျာဆိုတော့ကကြ United အသင်းအနေနဲ့ဒါဒုတိယမြောက်လာမယ့်နှစ်နေရာဒီပြောင်းရွှေ့နေ့ရက်တင်မှာဆန်ချိုကိုမရရှိနိုင်တဲ့အချက်တစ်ချက်နောက်တတိယမြောက်တစ်ချက်ကိုကြည့်ရမယ်ဆိုလို့ရှိရင်ဆန်ချိုအနေနဲ့သူ့အတွက်ရွေးစရာတွေများပြားလာနေတယ်
Di New York di bawah sini macam jenis yang juga komen so video terin terang jenar urut tim mesir ya, sini ada tim mesir ya. Kesal mana leh tu baru ni mula jadi dua bi, laza ke sari leh biasa bi dua bi, tu ye agent pi tu ni leh agent fee dia ya biasa bi dua bi, sura kat jero. Kesal mana gua jadi buka domo tengok lujur ni gua biji pibu bercerita lah. Kurulaz ni caya tu gua kau jenar kelihatan tengah Manchester United ni leh tim mesir aja. Kesal mana leh kita laji ni so bi, lama ni New York di bawah sini ni mahu gua tercakap kelihatan tengah. Uma Real Madrid kalau wine lah meja, Barcelona kalau wine lah meja, Uma Bayern Munich kalau luar, macam PSG lu mungkin mungkin jadi ni kalau dini kalau luar lah meja. Tu ye, ati hau Manchester City dini kalau aku lolo dekat sini doa jauh ni lah, pilih dua, dekat sini musim ni mahu lu biasa utara pilih aja. Nyer, nalam, lama ni nyer di biasa ni lima. Jadi orang juga pilih lekoi lah meja tu je. Tu ni ni cuci dia ni mian lah leka. United ati ni ni naucia kau naucia tuan ni. Tapi jauh dah Manchester United ati ni ni di ni nyer di biasa ni lima lah. Jadi orang juga mahu kau yunai kebus lusin, terus lama ni nyer di biasa macam yasi buka terolik kek itu ager jauh ni ba. Terus dah karo dah jadi orang juga nak terdia karo United ini jenar di tenis utara. Yuriya macam macam ciri pada wujudkan ni ada di luka cubit sudah kesal maku. Pandang ngasin kau ibu dua tabur tu ni muri yasi dua bi subiro tenis ni kau pobiar tabi me. Sekarang sebab tu di Italia ni macam tenis hari macam pobiar thara kacero. Manchester United dengan Manchester City kesal maku itu luka cubit bu angane koma. United dengan Cruz itu rumah tadi semua karen bensin masih le. Rory Rigolo lumia kesal maku sih lo. Nauta tadi kesal maku le sih dia jauh. Di kesal maku jauh no jauh bu tabi me. Angkasa me, United tinggal le, abis dia mau ejen mu, angkane gua mesurai kacero, dijarah mah asing pi muri kap, si kampi lana ini, kurilo jero sewen zamuri besi ni dira bo, United tinggal le dah, adem mata si kezat mari le si raja, angkane koi bo dua, dah tinggal ni miasa topo tawale, now terdia ugaro dah, tinggal dika kurilo terdia ni agu yau si tuare, kudmaji bisa jiru meruka kela tinggal lejengan si dengu malake babu le, dah gua cia mesurai jero kezat mah ni ne, kela tinggal jang si ugaro ni se ni babi. Di mana saya yakin labi dua kesal mali kalau ngan itu dan jadi sajut dia go United ni teman cakap tu tak kira pi dua di Romero ni ni Palencia tinggal pionsi bukan Nisa ni bi, tapi main naubai ni masih rojin orang di kesal mali itu sebenar tinggal Palencia di sini ramah dabo, tak kira dah Romero bo, naub terdia kalau Smalling bo, Smalling kalau Roma ni di pikiran ni dia Roma tinggal tu bukan antara United tinggal jurutan ni seri rojin apa pi dua, Roma tinggal nausuk ke arah tu dua dini mafian le. Now then, nanti kan teman tu bikin lah mesu video United tinggal rumah tinggal tenin itu yang cari. Jono ni dia tu di Manchester United ni apa yang suka awak sih dia? Semua orang itu jual tanah sejama yang cari mesu ni. Ada tuh sejauh kezat mah. Kalau dia malah ni biar dia urikan asuja, tuh biu mah mahu tu biar cari kezat mah dia tu. Sesi dia yang lain boleh, tapi lewat mana? Ati mah wing wing tu lah le. Now then, wah kezat mah dia kau ibu tu wing wing. Now then sesi dia tahun ini dua ribu. Di rumah pih mesa Manchester United ni kami awak jono tinggal. Di nauta tanah sekolah di logo logo ni rapi dek dah rumah tinek Chris Mullin ni dia pionsi pimiau buat dek jenar rumah tinek jamah dah apionsi jia ni neli duka yang ni dek bayam nauta kalau LS telebo tungsan time LS telega dek bodoh tinek tu bodoh ni tu nampak nasi dek kuni tipe sajut cuci cara tu dek ni pergi jenar dek lama ni ada pionsi ni dek majunya dek tengah dah alu pionsi jenar koyu lu ya kong jangan ni tu do zaman dek kunaga sih asen culu dek. Alu pionsu jenis yasi ni memang kesal masuk malah. Terus mula jitu ini LS jalan lu kesal masuk. Terus urut bateri ni kalau korang mampu ya, sudah malah. Terus pionsu kalau belum sih ni leh terus LS jalan lu Manchester United ni kalau kau jenis baru kali jauh me, tapi me pionsu sih tempi ya me. Kesal malah ni leh dah terbaru ni muri yasi tuabi. Ijin fili leh terbaru ni muri yasi tuabi. Sajau benar benar ni terang tu me surau gula dah. Aku nung terbaru ni muri yasi tuari cima. Kalau ada ni kujama. I pionsu jia long long hilum ya opini leh. Sunat ada tinggal di kesal mahu pangsa dan mepijin ya, so senarai LS dalam itu jitu ini penuh kang kesal mati aku sajuk dengan show ni ni raja, podo tinggal sesi dengan yang cara aku sunat ada tinggal, aku dia di mian lepe, lama ni niwa di pangsa ni di maja mape suai seni mian pangsa dan suai piala lalu mesti, lama ni niwa di ma lalu pangsa jis solusi, jenaruh LS dalam itu yasin yang dia tetolin ni dua lepe, di niwa di pangsa ni di ma LS dalam itu betul mah kulo dah seni muzah debu jenaruh pe. Pionsu dia ni, kalau orang tu bodi ni mukti dua bi, kalau dia ni macam sesi tenggu, ni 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 juga, ada kalau nasi kuning ni bersih dia perhati dah. Tertolil dia kau mana, pihati bodi kau mana, tangga mukkan hari kau mana, servis taking ni kau ni, free gate dia kau ni, di luar ni pun dia ni jual ni mara penau kan kerja mara dia aku pionsu dia ni, sajuk tu dia ni ni makalu, benar ni bercinya, berdua yang mana, sesi tenggu orang ni cini dia orang macam orang ni sesi tenggu pilih ba,
ပေါင်းတန်း30လောက်အနည်းဆုံးတန်ဖိုးရှိတဲ့ကစားသမားကိုပေါင်း17တန်ခန့်လောက်နဲ့တော့ရနိုင်မယ်ဆိုလို့ရှိရင်တဟာကျွန်တော်ဒီကျွန်တော်ယူနိုက်တက်အတင်းတော်တော်လေးကိုကြီးနေစရာဒါမှမဟုတ်ခရကခရလိုဇယ်17တန်နဲ့10တန်ကြာမှာယူနိုက်တက်အတင်းနဲ့ဘော်လိုတင်လို့ဆက်လက်ညှိနေရအောင်ပါပါဒီတိုင်းသာတော့မယ်ဆိုလို့ရှိရင်ပေါ်တူဂီအယ်လစ်တဲလက်ကိုလည်းကျွန်တော်တို့ရရှိနိုင်ခြင်းနည်းတယ်ဆိုပေ
ဒီနေ့ကတော့ကျွန်တော်အနေနဲ့တော့ရောက်လိမ့်မယ်လို့ကျွန်တော်ယုံကြည်ပြဒါကတော့ဒီကျွန်တော်အလစ်တယ်လက်ပေါ့နော်နောက်ထပ်အာဆင်နယ်တင်းရဲ့ကစားသမားဖြစ်တဲ့အင်စလီမစ်တန်နယ်လိုင်းကိုတဲ့ယူနိုက်တက်အသင်းကခေါ်ယူဖို့အတွက်စောင့်ကြည့်မှုတွေပြုလုပ်နေတယ်ဆိုပြီးတော့ပြည်ထောင်စုတင်းစားဆိုပြီးတဲ့ဒါဂိုးတော့ကွန်ကဖော်ပြထားတယ်လို့စကိုင်းစပေါ့ကလည်းဖော်ပြထားတယ်ဒါပေမဲ့ဒီတ
ဒီ နိဗ္ဗာန်ပြည်သူ မိခေ အာရိတာ ကိုရိုင်က နိဗ္ဗာန်ပြည်သူ မိခေ အာရိတာ ကိုရိုင်က လည်း အသုံးပြုနေပြီ ဆိုတဲ့ခါကျတော့ United တင်က ဒီ ဇာမား ကို Euro 22 တန်း နဲ့ ခေါ် ယူမယ် ပေါ့ နော် ပေါင် 16 တန်း 17 တန်း ခန့်လောက် ပဲ ရှိရဲ ဆိုတော့ Arsenal တင်း တွေတော့ တေးကြတယ် ရောင်းမှာ မဟုတ် ဘူး ဇာမား က လည်း ပြောင်းမယ် ဆိုပြီးတော့ ဘာ တင်းမှန် ထွက်ထားတာ မရှိ သလို Arsenal တင်း ဘက် က လည်း ဒါ အခုလိုလိုဆိုရဲ ကစားကွက် ထဲ မှာ အသုံးဝင် တဲ့ ဇာမား တရား ကို ဘယ်လိုလို့ ရောင်း ချမလဲ ဆိုတဲ့အခါကျတော့ကျွန်တော်အနေနဲ့တော့ဒီ instantly midterm line ကိုတော့ဒါဆိတ်ဝင်စားတယ်ဆိုတာတော့ဒါမှန်တယ်တင်းတွေတော့မထင်မိပါဘူးဒါကတော့ဒီအခုနေကင်းပိုင်းနဲ့ဒီအခုညနေကင်းပိုင်းတွေမှာရရှိထားခဲ့တဲ့ကျွန်တော်တို့ယူနိုက်တက်အသင်းရဲ့အပြောင်းအရွှေ့တင်းတွေကိုတင်ဆက်ပေးတာပါဆိုတော့ကျွန်တော်တို့လူရင်းမရောက်ပေးဖြစ်နေတဲ့အခါကျတော့ကျွန်တော်ဒီညမှာကစားမဲ့ဒါ Brighton အသင်းနဲ့ဒီကျွန်တော်တို့မန်ချက်စတာယူနိုက်တက်အသင်းတွေရဲ့ဒီပွဲစဉ်ပရီဗျူးလေးကိုတွားလိုက်အောင်ကျွန်တော်တို့တည်တိုင်ပဲပြီးခဲ့တဲ့တစ်ပတ်ကဘရိုက်တန်အသင်းဟာပြကျွန်တော်တို့မန်စီးတီနဲ့မန်ယူတွေ့နေတယ်လို့ကစားသွားတယ်ကျွန်တော် အဲ့ဒီဘွဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဝမ်ဘီဆာကလည်းအားနည်းခဲ့တယ်ဆိုရှာရဲ့နီးစနစ်ထုတ်ပုံတွေကလည်းတော်တော်လေးကိုမှာယွင်းခဲ့တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့အမှားများစွာနဲ့ဗရိုက်တန်အသင်းကိုခက်ခက်ခဲခဲကံကောင်းထောက်မှစွာနဲ့ဒါအတုံးမဲ့အနိုင်သုံးမဲ့ရရှိခဲ့တာပေါ့ကျွန်တော်တို့အနေနဲ့မှန်တမ်းပြောရင်အဲ့ဒီပွဲစဉ်ကခြေစွမ်းမျိုးနဲ့ကျွန်တော်တို့ဥရောပမှ
တော့ Brighton Dean နဲ့ဒီညထပ်တွေ့ပြန်ပြီ Brighton Dean ကတော့ဒါ Carabao Flag ကဟာသူတို့အတူတူဒါပြိုင်ပွဲတွေကတခုဖြစ်တဲ့အတွက်ဒီ Brighton လိုအသင်းမျိုးတွေဒီ Flag ကိုရရှိခဲ့လို့ရှိရင်လည်းသူတို့တွေကဒါအောင်မြင်မှုတခုပဲဆိုတဲ့အခါကျတော့ကျွန်တော်အနေနဲ့သိကြတယ်သူတို့ရဲ့ Premier League ကလူစင်းအတိုင်းပွဲထွက်လာဖို့တွေများနေတယ်ကျွန်တော် United အသင်းဘက်ကိုကြည့်မယ်ဆိုလို့ရှိရင်တော့ပွဲတစ်ပွဲကိုတော့ဒါကလပ်တင်းကရှုံးအောင်ကစားတယ်လို့တော့မရှိဘူးပေါ့သို့တော့ကျွန်တော်တို့ကလာမယ့်တနင်္ဂနွေနေ့မှာ Tottenham Hotspur တင်းနဲ့တွေ့မှာ Premier League မှာနော်တော်ရင်ဟော့စပါတင်းတဲ့တွေမှာတော်ရင်ဟော့စပါမင်းညာကမှဒီပြီးခဲ့တဲ့ညာကမှ Chelsea တင်းတဲ့တွေကာရာဘောင်းဖလာကက်ဒါကန်လိုက်တယ်1-1တည်ကြပြီးတော့ပြင်းနေဒီမှာ 5-4 နဲ့နိုင်သွားတယ်ဆိုတော့တော်ရင်ဟော့စပါတင်းတို့တော့လာဒီခုလက်ပိုင်းဒီမှာတော်တော်လေးကိုကောင်းမွန်တဲ့ရက်လက်တွေကိုပိုင်ဆိုင်ထားတာပါညပြပြီးသူမော်ရီညိုက Manchester United တင်းရဲ့ကစားသမားတွေအကြောင်းကိုကောင်းကောင်းသိတာကြောင့်ဒီလာမယ့်တနင်္ဂနွေနေ့က Premier League ပွဲစဉ်ဖြစ် Man U နဲ့ Spurs တင်းရဲ့ပွဲစဉ်မှာလည်းကျွန်တော်တို့တော်တော်လေးကိုခက်ခဲလာနိုင်ပါတယ်ဆိုတော့လက်ရှိဒီညကြည့်မယ်ဆိုလို့ချင်းတော့ကျွန်တော်အနေနဲ့ကုသမားဖြစ်သူဒင်းဟန်ဒါဆန်တော့ပွဲထွက်လာလိမ့်မယ်တော့ထင်တယ်ဗျ okay ကျွန်တော်ထင်ရဆိုလို့ရှိရင်ကုသမားဖြစ်သူဒင်းဟန်ဒါဆန်ပွဲထွက်လာမယ်ပြီးလို့ရှိရင်ဘယ်တော်မှမဘယ်နောက်ကန်ကစားသမားဖြစ်တာဘရန်ဒန်ဝီလျံပွဲထွက်လာဖို့များတယ်ဒါပေမဲ့ဒီဆိုရှာကအကယ်၍စပါးတဲ့နဲ့ပွဲစဉ်တွေတေချာအာယုံဆိုင်ပြီးတော့ဒီပွဲစဉ်ကိုနည်းနည်းသူ့အနေနဲ့ဖြစ်တဲ့အောင်တော့ကစားသွားမယ်ဆိုလို့ရှိရင်တော့ဒါဘရန်ဒန်ဝီလျံလာဖို့များပြီးမယ်ဆိုလှုပ်ရှော့ကိုတော့အသုံးပြုဖို့တော့များနေတယ်ကိုယ်လည်းမှနောက်ကန်မှာတေချာတာကတော့ဟယ်ရီမက်ကွိုင်းယားလာမယ်ဒီနောက်ကသူနဲ့တွဲမဲ့ကစားသမားဖြစ်အဲဒီဘိုင်ကြီးပွဲထွက်လာဖို့များနေတယ်လို့ဒီဘက်ချမ်းမှာတော့ဝမ်ဘီဆာကပွဲထွက်လာဖို့များတယ်ဘာလို့လဲဆိုတော့ Brighton ကဘယ်လောက်အန်တီရရှိတဲ့အသင်းဆိုတာကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်ကတွေ့ပြီးသွားပြီလေဆိုတော့ကတော့ဝမ်ဘီဆာကပွဲထွက်လာဖို့များနေတယ်အဲဒီဘိုင်ကြီး Harry Maguire နဲ့ Lucio သို့မဟုတ်ဒီ Brandon Williams ပေါ့ပွဲထွက်လာဖို့များနေတယ်ကွင်းလင်မှာဆိုလို့ရှိရင်တော့ Martin Palmer ဖြစ်မယ်ဆိုပေမဲ့စပါးအသင်းရဲ့ပွဲစဉ်ကကျွန်တော်တို့တွေများစွာပို့အရေးကြီးပါတယ်ပရီးမီးယားလိဂ်ပွဲစဉ်တွေဟာကျွန်တော်တို့တော်တော်လေးကိုအရေးကြီးပါတယ်ဒီနေ့ပွဲစဉ်ကလည်းအကဲရလက်ရှုံးခဲ့ရင်တော့ကျွန်တော်တို့ကကစားပုံကောင်းနေဖို့လိုတယ်ဗျနှစ်ခုလုံးကောင်းမှုပြီးတော့နိုင်ခဲ့လို့ရှိရင်တော့ကျွန်တော်တို့တော့ဒါအတိုင်းထက်လုံဝန်းသာတာပါဗျဆိုတော့ခါကျတော့ကွင်းလယ်မှာနီးပြပြီးသူအိုလီဂန်နာဆိုရှာအနေနဲ့ကျွန်တော်အထင်ရမာတစ်တက်တူမီနီကိုတုံးလာမယ်လို့မြင်မိတယ်ဒါမှမဟုတ်ဖရက်ကိုတုံးလာမယ်လို့မြင်မိတယ်ဒီဖန်ဆင်မီပြီးဖြစ်တဲ့အတွက်သူဖရက်ကိုတော့တုံးမှာမဟုတ်ဘူးပွဲထွက်လူစင်မှာဒါတူမီနီတွေကိုတော့တုံးလိုက်မယ်နောက်ထပ်ပိုးပေါ်ပါကိုတုံးလာမယ်လို့တော့မြင်တုံးလားဆိုပေမဲ့သူနေရာမှာဆိုလို့ချင်းဟုတ်တယ်ဗျပေါ့ပေါ့ပါနဲ့ပွဲထွက်လာနိုင်ဖို့များနေတယ်နောက်ထပ်တစ်ယောက်ကတော့ဘရူနိုဖာနန်ဒက်နဲ့ပွဲထွက်လာဖို့များနေတယ်လားဆိုတော့မဟုတ်ဘူးကျွန်တော်ထင်မယ်ဆိုလို့ရှင်ဒါဗန်ဒဘိတ်ပွဲထွက်လာဖို့များနေတယ်ဘာလို့လဲဆိုတော့
Dorian Hosbati ne boys in our United in the Dogu Kakere, Bruno Panadagale, Eddie Bosma Boy, Jimmy Powin and Mago Jama Pire, Chonoru, Dinny Boys Maguin, Tony Outta Masrugino, Domini, Pobane, Pandipido Powin and Bumiani Vare, Pobago Balutia Lesuro, Nibabido Rigana Sujaga, Domini, the Pandipido Xanma, you pitted with Gulema, Pobago Xanma, Pama Yama, Dido, Gulex Alma, Tony of Pichinotino, the Domini Pame, Poba Pame, Pandipi Pame. Tasi Gujia Mesrugino. ကျွန်တော်အနေနဲ့ဆိုလို့ရှိရင်ဒီဘက်မှာမစ်ချ်မစ်ဆန်ဂရင်းကိုပါဝင်ကောင်းပါဝင်လာနိုင်တယ်မစ်ဆန်ဂရင်းကိုပါဝင်လာတဲ့အန်တိုနီမာရှယ်ဒါမှမဟုတ်ရက်ရှ်ဖို့ပါဟိုဘက်ကတော့ဒန်နီယယ်ဂျိန်းပွဲထွက်လာဖို့တော့များနေတယ်ဒါမှမဟုတ်လင်ကတ်အဲလင်ကတ်နဲ့မာတာပွဲထွက်လာဖို့များတယ်ဗျာဘာလို့လဲဆိုတော့စပါးတင်းနဲ့ပွဲစမှာသူတို့တွေကတိတ်ပြီးအတုံးဝင်နိုင်ဘူးဆိုတော့ကြတ
ဒီမှာကသမားတယောက်ဖြစ်တဲ့ဆူလီမတ်ကလည်းတော်တော်လေးကိုနေရာယူပုံတွေကောင်းမွန်တယ်နီးပြားဖြစ်သူရဲ့ဒါနီးပြားဖြစ်သူပေါ်တာရဲ့နီးစစ်တစ်တင်နဲ့အကောင်းဆုံးအံဝင်အောင်ကစားနေတာဖြစ်တဲ့အတွက်ဒီပရိုက်တန်အသင်းမှာဆိုလို့ရှိရင်တော့ဒါအသင်းလိုက်ဖွဲ့စည်းမှုကတော်တော်လေးကိုကောင်းမွန်တယ်ယူနိုက်တက်အသင်းတွေနဲ့လွယ်ကူအောင်မယ်လို့ကျွန်တော်မမြင်မိဘူးသူတို့ကကြတော့တိုက်စစ်ကစားသမား
ဒီနေ့ဆိုတော့ကျင်ပရီမီယာလိဂ်ဖလာလည်းမရနိုင်ဘူးချန်ပီယံလိဂ်လည်းမရနိုင်ဘူးလက်ရှိခြေစွမ်းကလည်းအားရစရာမရှိဘူးသူ့အတွက်တော့ကစားသမားတွေဝယ်ပေးထားတာဖြစ်တဲ့အတွက်ဒါအတင်းရဲ့အပြောင်းအရွှေ့တောင်းဝင်ရှိသူတွေကတော့သူသာအခြေအနေဒီကောင်းမွန်ခြင်းမရှိဘူးအခုလိုမျိုးကာရာဘောင်းဖလာတို့ဘာတို့ရယူပေးနိုင်စွာမရှိဘူးဆိုလို့ရှိရင်တော့ဒီညရာဒီပြောင်းရွှေ့လာမယ့်ဒီနှစ်ကုန်လော
ပါတယ်ဆိုတော့ပြီးခဲ့တဲ့နေ့ကဘယ်အသင်းကခြေစွမ်းပွဲရှိတာလဲဘယ်အသင်းကတော့ပြုပြင်ကြရတယ်အများကြီးရှိကြတယ်ဆိုတော့အာနေဂျာအာသာချက်တွေကိုကျွန်တော်နှစ်သင်းလုံးတွေ့ခဲ့ရတာဖြစ်တဲ့အတွက်ယူနိုက်တက်အသင်းတွေနဲ့ဒီပွဲဟာအရေးပါတယ်လို့ပရိုင်တန်တင်းတွေတော့များစွာပိုအရေးပါတယ်ဒါပွဲစဉ်ဖြစ်နေခဲ့တာကြောင့်ဒီနေ့ပွဲစဉ်တော်တော်လေးကိုကြည့်ကောင်းပါပါ ဒီယူနိုက်တက်အသင်းတွေနဲ့ညီကိုပရိသတ်တွေအကုန်လုံးရောမန်ချက်စတာယူနိုက်တက်တင်းရဲ့ပရိသတ်တွေများစွာဖြစ်မယ်ဆိုတာဒါထင်မိပါတယ်ဘာလို့လဲဆိုတော့ဒီယူနိုက်တက်ရှုဟာဆိုလို့ရှင်တော့ယူနိုက်တက်အသင်းရဲ့ပရိသတ်တွေအတွက်တည်တံ့ဖန်တီးထားတဲ့ဒါပေလေးတစ်ခုဖြစ်လို့ပါညကျွန်တော်တို့ပေလေးကိုကြည့်ရှုနေကြတဲ့ညီကိုတွေကရောဘယ်လိုမျိုးထင်လဲဘရိုင်တန်အသင်းအနေနဲ့ဒီဒီပွဲကိုတော့သူတို့
ကျွန်တော်တို့ရဲ့ဒီယူနိုက်တက်ရှိုးလေးကိုတော့ဒါဖော်လိုလုပ်ထားပေးကြပါ YouTube မှာဆိုလို့ရှိရင်အချင်းညတပြည့်ညီတင်ဆက်ပေးနေတာဖြစ်တဲ့ညီကိုတို့အနေနဲ့ YouTube မှာလည်း subscribe တွားလုပ်ပေးပါလို့တောင်းဆိုလိုက်ရပါတယ်ကျေးဇူးအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်